Hello မင်္ဂလာခင်ဗျာမြန်မာ knowledge sharing channel ကနေကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ကျွန်တော်တို့ဖုန်းနံပါတ်မလို့ Gmail account မလို့ပဲね Facebook account ဖွင့်နေလေးကိုကျွန်တော်ပြောပြပြီးသွားမှာပါကျောဗီဒီယိုလေးကိုအဆုံးထိကြည့်ဖို့တောင်းဆိုချင်ပါတယ်ခင်ဗျာကျွန်တော်ဗီဒီယိုကိုကြည့်တော်ပြီးတော့ကြိုက်တယ်ဆိုရင် like တစ်ခုတော့ကျွန်တော်ချန်ထားပေးပါနော်ဗီဒီယိုလေးမစခင် subscribe လုပ်ရတယ်ကျွန်တော် channel လေးကို subscribe လုပ်ဖို့တောင်းဆိုချင်ပါတယ်ကျွန်တော်ဗီဒီယိုအစ်တင်တာတိအောင်လို့လည်းဒူပိနာခွန်လောင်းလေးကိုပြောင်းပြီးသွားကြပါခင်ဗျာ Okay ပထမဆုံးကျွန်တော်တို့Facebook account ဖွင့်ဖို့တော့ကျွန်တော်တို့ Google Chrome လေးကိုကျွန်တော်ခဏဝင်လိုက်ပါမယ်။ဒီထဲမှာကျွန်တော်တို့email တစ်ခုဖွင့်ရပါမယ်။ဖုန်းနံပါတ်မလို့တဲ့ email တစ်ခုကျွန်တော်ဖွင့်ရပါမှာ yandex.com မှာဒီလိုရိုက်ထည့်လိုက်ပါပြီးရင်ကျွန်တော်တို့ရှားလိုက်ပါမယ်။ပြီးရင်ကျွန်တော်တို့ဒီအောက်နာလေးမှာရှိတဲ့ mail ဆိုတာလေးကိုကျွန်တော်နှိပ်လိုက်ပါမယ်။ Okay အဲ့ဒါလေးကိုနှိပ်လိုက်ပြီးရင်ကျွန်တော်တို့ဒီမှာ create an account ဆိုတာရှိပါတယ်။အဲ့ဒါလေးကိုကျွန်တော်နှိပ်လိုက်ပါ။ပြီးရင်ဒီမှာကျွန်တော်တို့ကိုဖြည့်ခိုင်ပါလိမ့်မယ်။ကျွန်တော်တို့ Gmail account လောက်တူလို့ပါပဲ။ကျွန်တော်တို့နာမည်လေးကိုကျွန်တော်ရိုက်ထည့်လိုက်ပါတော့ကျွန်တော်ဒီပါဒီနာမည်လေးနဲ့ကျွန်တော်ဆန်းလုပ်ပြပါပါ Okay ဒီမှာကျွန်တော်ဒီဟာလေးဆန်းလုပ်ကြည့်ပါတော့ဒီလိုရိုက်ထည့်လိုက်ရင်ဒီမှာကသူကတုံးလို့မြောက်ပါတော့ဒီလိုရိုက်ထည့်ပြီးတုံးလို့မြောက်ပါဘူးကျွန်တော်တို့ဆက်ကလုံးတတိနဲ့ပဲရေးရမှာပါတော့ဒီ user name ညမှာကျွန်တော်တို့အကောလုံးကို small letter နဲ့ပဲကျွန်တော်ရေးခိုင်းပါပါအဲ့ဒါကြောင့်မို့ကျွန်တော်ဒီလိုရေးလိုက်ပါမယ် Okay ဒီလိုရေးလိုက်ရင်ဒီမှာသူကအမှန်ချစ်ပြပါလိမ့်မယ်အဲ့ဒါဆိုရင်သူကရတယ်ပေါ့နော်ပြီးရင်ကျွန်တော်တို့ဒီမှာ password တွေရထည့်ရပါမယ် password ကတော့ကိုကြိုက်တယ်လို့ရထည့်လိုက်ပါ Okay ကျွန်တော်ဒီလိုရထည့်လိုက်ပါမယ်ရထည့်ပြီးရင်ဒီမှာOkay ဒီလိုရထည့်လိုက်ပါမယ် Okay ပြီးရင်ကျွန်တော်တို့ဒီမှာ strong ဖြစ်သွားပြီပေါ့နော် strong password လို့ရေးလိုက်အဲ့ဒါဆိုရပါပြီပြီးတော့ကျွန်တော်ဒီမှာ mobile phone number ညမှာကျွန်တော်တို့ကဒီမှာအမှရှိပါတယ် I don't have a telephone number ဆိုတော့ကျွန်တော်တို့အဲ့ဒါနှိပ်လိုက်လို့ရပါတယ်အဲ့ဒါနှိပ်လိုက်ပြီဆိုရင်ဒီမှာသူကအေးခွန်းတစ်ခုမေးပါတယ်အဲ့ဒါကတော့ကျွန်တော်တို့သူ့ကိုနှိပ်လိုက်မယ်ဆိုရင်လည်းဒီမှာမေးခွန်းအများကြီးပါတော့ကိုကြိုက်တဲ့မေးခွန်းကိုယူသုံးလို့ရပါတယ်ကျွန်တော်ကဒီမှာ your favorite teacher စာနေဆိုတော့ကျွန်တော်နှိပ်လိုက်ပါမယ် Okay အဲ့ဒါရွေးပြီးရင်အဲ့ဒါမေးခွန်းတိုင်းပဲသူအောက်မှာဖြေပြရမှာနော်ဒီ answer to the security question ဆိုတာလေးကိုကျွန်တော်ဖြေပြရမှာကျွန်တော်တော်တော်လေးရိုက်တင်လိုက်ပါမယ်ပြီးရင်ကျွန်တော်တို့ဒီမှာ enter the character ဆိုတာရှိပါတယ်အဲ့ဒါကိုကျွန်တော်တို့ဒီအောက် character ဘောနော်ဒီပြထားတဲ့ဟာကိုကျွန်တော်တို့ဒီမှာရိုက်ထည့်ပေးရမှာပါဒီအောက်မှာပေးထားတဲ့စာသားဘောနော်ဒီဟာလေးကိုကျွန်တော်ရိုက်ထည့်ပေးရမှာပါ Okay person နဲ့ Okay ဒီလိုရိုက်ထည့်ပေးရဆိုရင်ကျွန်တော်ဒီအောက်မှာ register ဆိုတာရှိပါတယ်အဲ့ဒါလေးကိုကျွန်တော်နှိပ်လိုက်ပါ Okay ပြီးရင်ကျွန်တော်ဒီမှာ access ဆိုတာရှိပါတယ်အဲ့ဒါလေးကိုကျွန်တော်နှိပ်ပေးလိုက်ပါโอเคဒါဆိုရင်ကျွန်တော်တို့ email account တခုကိုဖုန်းနံပါတ်မလိုဘဲနဲ့ကျွန်တော်တို့ဖွင့်နိုင်ပါပါပြီဒီ account ကိုကျွန်တော်တို့ဒါဖုန်းနံပါတ်မလိုဘူးဆိုတော့ကျွန်တော်ကြိုက်တော့ဖွင့်လို့ရပါတယ်โอเคဒီမှာဆိုရသွားပါပြီဒီမှာကျွန်တော် account တခုနဲ့ကျွန်တော် email တခုရပါပြီပေါ့နော်โอเคကျွန်တော်ပြန်ထွက်လိုက်မယ်ပြီးရင်ကျွန်တော်တို့ Facebook ထဲဝင်လာပါမယ် Facebook ထဲဝင်ပြီးရင်ကျွန်တော်တို့ဒီမှာโอเคကျွန်တော်တို့ create new Facebook account ဆိုတာနေလာပါမှာပြီးရင်next ကိုကျွန်တော်နှိပ်ပါမယ်ကျွန်တော်တို့ account တစ်ခုဖွင့်ပါတော့ Facebook account တစ်ခု web being notes order box ဆိုတာရှိပါတယ်အဲ့ဒါလေးကိုနှိပ်လိုက်ပါပြီးရင်ဒီမှာကျွန်တော်တို့ရဲ့နာမည်ရိုက်ထည့်လိုက်ပါတော့ okay ကိုကြိုင်းနေတဲ့သူတို့ကိုရိုက်ထည့်လို့ရပါတယ် okay ကျွန်တော်ဒီလိုရိုက်ထည့်မယ်ပြီးရင်ကျွန်တော် next ကိုနှိပ်လိုက်ပါပြီးရင်ဒီမှာကို date ဒီပါတယ်ပေါ့နော်မွေးနေ့ဒီပါတယ်ကိုကြိုင်းတယ်လို့ရေးထည့်လိုက်ပါပြီးရင် next ကိုနေပါပြီးရင်ကျွန်တော်တို့မှာ mail streaming ရေးခိုင်းပါတယ်ရွေးရလိုက်ပါပြီးရင်ကျွန်တော်တို့ဖုန်းနံပါတ်ဒီနေရာမှာရောက်ရင်ကျွန်တော်တို့မဖြည့်ပဲနဲ့ဖုန်းနံပါတ်မရေးပဲနဲ့ဒီမှာ show sign and with email address ဆိုတာလေးနေလိုက်ပါပြီးရင် use a different email ဆိုတာနေပါလဲအဲ့ဒါလေးကိုနေလိုက်ပါ okay ကျွန်တော်တို့ email address နေရာမှာခုနကတော့ကျွန်တော်တို့ဖွင့်ထားတဲ့ account ရဲ့ email name ကိုကျွန်တော်ရိုက်ထည့်လိုက်မှာပါ okay blogger သူ့အနောက်မှာရေးပြရမှာတော့ asyandet.com မှာဒါကိုမှားလို့တော့မဖြစ်ပါဘူးokay ဒီလိုရိုက်ထည့်ပေးရမှာပါ asyandet.com မှာပြီးကျွန်တော် next ကိုနေလိုက်ပါပြီးရင်ဒီမှာကျွန်တော်တို့ password ရိုက်ထည့်ခိုင်းမှာပေါ့နော်ကျွန်တော်တို့ password အစ်တစ်ခုထပ်ရိုက်ထည့်ပေးရအောင်ပေါ့နော် okay ဒီမှာ password ရိုက်ထည့်ပြီးလာရင်ကျွန်တော် next ကိုနေလိုက်ပါပြီးရင်ဒီမှာ sign up ဆိုရှိပါလဲ sign up လေးကိုကျွန်တော်နေလိုက်ပါ okay ဒါဆိုရင်ကျွန်တော်တို့ Facebook account တစ်ခုဖွင့်လို့ရပါပြီပြီးရင်ကျွန်တော်ဒီမှာ notes create new account ဆိုရှိပါလဲအဲ့ဒါလေးကိုနေလိုက်ပါokay ဒါဆိုရင်ကျွန်တော်တို့ create လုပ်သွားပြီ okay ဒါဆိုရင်ရပါပြီ okay ဒါဆိုရင် Facebook account တစ်ခုကျွန်တော်တို့ဖုန်းနံပါတ်မလို့ Gmail account မလို့ပဲねကျွန်တော်တို့ဖွင့်လို့ရတော့ပါပြီ email account တစ်ခုနဲ့ပေါ့เนาะ
โอเคပြီးရင်ကျွန်တော်တို့အဲဒီမှာ not now မှာကျွန်တော်နေလာပါမယ်ပြီးရင် okay နေလာပါမယ်โอเคဒီမှာ okay နေလာပါမယ်ပြီးရင်ကျွန်တော်တို့အဲ confirm with scope insert ဆိုလို့ရှိပါတယ်အဲ့ဒါလေးကိုကျွန်တော်နေလာပါဒီမှာသူကအဲ verify လောက်ခံပါတော့ verify လောက်ခံညမှာသူကအဲကုတ်ပို့ပြီးပါတော့ဒီ email address ကိုသူကကုတ်ပို့ပြီးပါမယ်အဲ့ဒါကြောင့်မို့ကျွန်တော်ခုနက Google Chrome နဲ့ပြန်ဝင်လာပါမယ်โอเคโอเคအဲ့ဒီ Chrome ကျွန်တော်ပြန်ဝင်ပြီးရေဒီမှာကျွန်တော် Facebook ဆိုတာရှိပါတယ်သူ message ပို့တာတော့ပါဒီ account ထဲကိုဒီ email address ထဲကိုသူကပို့တာဖြစ်တဲ့အတွက်ဒီမှာရှိပါတယ်အဲ့ဒါလေးကျွန်တော်ဝင်လာပါမယ်ပြီးရေဒီမှာ Facebook ကသူပို့တာတဲ့ခုန verification code ပေါ့နော်အဲ confirmation code အဲ့ဒါလေးကိုကျွန်တော်တို့ကြည့်ပြီးတော့ဒီ confirmation code ခုန Facebook ထဲမှာကျွန်တော်တို့ပြန်ဝင်ပြီးတော့အဲ့ဒါမှာ confirm လောက်လိုက်ပါမှာအဲ့ဒါမှာကျွန်တော်တို့ account verify လုပ်ပြီးမှာဖြစ်ပါတယ်ပြီးရင်ကျွန်တော်တို့ဒီမှာအဲ account တစ်ခုရပါပြီတွေ့ပေါ့ဒီမှာ profile ပေးချလိုက်ပါလေပေါ့နော်ကျွန်တော်တွေကတော့ကိုကြိုက်သလိုလုပ်လို့ရပါတယ်ဖေးဒီမှာဆိုရင်လုံးဝအကောင့် Facebook အကောင့်တစ်ခုလုံးဝရသွားပါပြီလုံးဝဖုန်းနံပါတ်မလို Gmail အကောင့်မလို့ဘယ်နဲ့ email address တစ်ခုတည်းနဲ့ကျွန်တော်တို့လုံးဝရသွားပါပြီ Okay ဒီမှာဆိုရင်လုံးဝအကောင့်တစ်ခုဖွင့်အောင်ပါပြီဒီမှာကြည့်ပါဖေးဒီမှာဆိုရင်ခုနဖွင့်တဲ့နာမည်နဲ့ name နဲ့ပေါ့နော်အောင်အောင်ဆိုတဲ့ name နဲ့ကျွန်တော် Facebook အကောင့်တစ်ခုကျွန်တော်ဖွင့်လို့ရသွားပါပြီ Okay ဒီမှာလုံးဝရသွားပါပြီပေါ့နော်ဒီမှာဆိုရင်အကောင့်တစ်ခု Facebook အကောင့်တစ်ခုကိုလွယ်လွယ်ကူဖွင့်သွားနိုင်ပါပြီ။ဒီမှာအကောင့်လုံးပြည့်ပြည့်စုံလို့ပေါ့နော်။ကျွန်တော်တို့အဲ log out လေးကျွန်တော်တို့လုပ်လို့ရတယ်။ဒီဗီဒီယိုလေးကိုအားလုံးလည်းကြည့်နေကြမလို့လည်းပြောလို့မိပါတယ်။ကျွန်တော်ဗီဒီယိုလေးကိုအဆုံးထိကြည့်ပေးသွားအားလုံးကိုကျေးဇူးတင်ပါတယ်။ဒီလိုဖုန်းနည်းမြန်မြန်နဲ့ပတ်သက်ပြီးမျှဝေပေးနေတဲ့ကျွန်တော် channel လေးကို subscribe လုပ်ရတဲ့ subscribe လုပ်ဖို့တောင်းဆိုချင်ပါတယ်။သင်ခိုင်းစစ်ချင်တဲ့ဗီဒီယိုရှိရင်လည်းကိုမမတေချာကြည့်တော့ပေးပါနော်။